ဒီအပလီကေးရှင်းเนี่ยတည်တနာเนี่ยလောက်ထားတာရှိတယ်အဲ့မှာတပုတ်လာမယ်ဘယ်လိုဆက်တော့ထက်လဲရှိပါတယ်ဒီ application เนี่ยတည်တနာเนี่ยလောက်ထားတာရှိတယ်အဲ့မှာတပုတ်လာမယ်ဘယ်လိုဆက်တော့ထက်လဲရှိပါတယ်ရှင်အဲ့တက်မှာပဲရှင်းနေကြာနေရကျွန်တော်တို့ကဟိုတည်တနာเนี่ยစာချုပ်ချုပ်ပြီးလောက်ထားတယ်အပလီကေးရှင်းကလည်းတစ်ဖက်ပြီးတော့ဟိုနောက်ထပ်တည်တနာရှင်နေလည်းရှိရယ်ဆိုတော့ကိုတယောက်တည်းမဟုတ်ဘူးလေအားလုံးကမျှလို့နေရတယ်ဆိုတော့ဖြည်းဖြည်းချင်းသွားနေပါဖြစ်တယ်တကယ်ချင်းလည်းဟုတ်အတကယ်တချင်းလည်းလမ်း
ပြောင်းမဲဝင်တာတွေရောဆိုဘာဖြစ်ဖြစ်ကိုတချင်းလေးကိုချစ်တော့ပြောတယ်လीเนาะထပ်ပြီးတော့လဲချစ်ခင်အောင်လို့ထပ်ဆုံးနေမှာအဲ့တချင်းနေနေပဲထပ်အဲ့လိုတော့ဘယ်လိုပြောမလဲတစ်ခါလေးပေါ်လာအောင်အားလုံးကတတိမထားမိတာဟုတ်ဘယ်တော့ပဲပေါ်လာပေါ်လာဖြတ်ကနေပြီးအားလုံးကခဏနေဆိုရင်အများကြီးအစ်တစ်တွေပေါ်တယ်ခင်မှာဆိုတော့ဘာဖြစ်ကိုတချင်းလေးတွေရင်ထဲမှာကြံနေအောင်လို့ဂျူးစားသွားမယ်ပ
R&B ပြီးတော့အခုအများကြီးပါပဲလုံးချင်တာတွေကတော့အများကြီးပဲအခုမြင်ရမဲ့ပုံစံလေးကတော့နောက်ထပ်လာမဲ့တခြင်းကတော့မတူဘူးပေါ့နော်အရှိကသွားတဲ့ခြင်းနဲ့လည်းမတူဘူးဆလိုရပ်ပုံစံလည်းမဟုတ်အဲ့တော့အဲ့ဒါလေးကတော့နောက်လာမဲ့ဟာကတော့ဟိုပေါ့တက်တက်ပေါ့နော်ကိုပုံစံနဲ့တော့မဲ့ဆိုတော့ကျွန်တော်ကဒါသာတိုင်းမဟုတ်ဘဲနဲ့အကုန်လုံးအစုံနဲ့မြင်နိုင်အောင်ခံစားလို့ရအောင်အဲ့လိုလိုမျိုးဖြစ်နေတယ
n e e s w i e n s t n t a e r n e l e e m y a l e m y a l e a i i e cameraman o n t o a m e r a director e to p a e m a e ချင်းကလိုက်တာပေါ့အဒီကတော့မင်းကလေးကတော့ခေါင်းစာချေဆုံးအကုန်လူနေရနော်အကောင်းဆုံးကတော့လေတန်တန်ရှင်ရှင်ရဲ့လိုမျိုးအဓိကကိုကျန်းဘယ်လိုပြောမလဲရေချိုးစက်ပြားအစာအစလိုမဲကျွန်တော်တို့ကတော့အဲ့လိုပေါ့ရေချိုးကန်ဒီစက်ပြားလိုမဲရေချိုးပြီးသွားရင်လူရှင်လိမ့်မယ်ပြီးသွားရင်ကျန်တဲ့ဝေစာလေးကခြေရလေးဥပ္ပပါလေးဥပ္ပတန်တန်မြန်မြန်လေးဖြစ်သွားမယ်ပေါ့နော်အဲ့လိုပဲထင်တယ်မပြောတတ်ဘူးဒါ
ိတ်ထားရောနည်းနည်းယောက်ျားလေး